ဒီလိုတားဖာနေရောက်ကငါအကျွေးတွေကိုမဆက်ကျင်လို့ရုပ်ဖြတ်ပြီးတော့ဖတ်ပြီးကိုကျန်စီနေတာမဟုတ်လားဟင်ဦးလေးကျွန်တော်ကိုပတ်ဆက်နေမပေးနိုင်ဘူးဆိုရင်ဦးလေးရဲ့သမီးကိုကျွန်တော်တိုင်းတယ်ခင်ဗျားတားဖြစ်နေတဲ့ပုံစံနဲ့ကျော့သမီးနဲ့ဘယ်လိုလုပ်ပေးစားမလဲဗျာအဲကျွန်တော်အမှန်တိုင်းပြောရရင်တော့ဟိုကျွန်တော်လက်ရှိကာလပေါ့လို့ရှင်ဟောနောက်ကကြာဇလန်းတွဲတွေမှာပေါ့နည်းနည်းကျွန်တော်တို့ဟာသလူရှင်တော်များအတွက်ပေါ့နေရာနည်းနည်းရှားလာတယ်လို့ပဲကျွန်တော်ထင်တယ်ဗျကျွန်တော်အမြင်အရပြောမယ်ဆိုရင်တော့ကျွန်တော်ကိုရီးယားကားတွေကိုကျွန်တော်အပြစ်တရားမှထင်တယ်ကိုရီးယားကားတွေကဗျာအဲသူတို့တငယ်ချင်းဆိုလဲတအားချောတယ်သူတို့မိတ်ကပ်ကလေးနဲ့ပါနေဆိုတအားလာကြတော့အဲ့တော့ကျွန်တော်တိုက်မိတယ်ကိုကိုရီးယားကားတွေကျွန်တော်ဝင်လာတဲ့အချိန်မှာပြီးတော့ဒီကျွန်တော်တို့ရုပ်ရှင်လောကမှာလဲကိုရီးယားပုံစံလေးရိုက်လာတဲ့ခါကျတော့နည်းနည်းလေးကျွန်တော်တို့နည်းနည်းနေရာပျောက်သွားတဲ့လူစားတယ်လူရှင်တော်ဆိုတာသိရတဲ့အတိုင်းလူရှင်တော်တို့ကဖြစ်တယ်လို့နေတတ်တဲ့လူတန်းစားမျိုးတွေပြည့်ရကကြတော့ကျွန်တော်တို့ကပွဲသွားကြတယ်ဆိုရင်လည်းတွေးတဲ့နေရာမှာအိပ်ရတာတွေးသူတို့အဆင်ပြေအောင်စားရတဲ့ခါကျတော့လှလှပပအနေထားမျိုးနေတတ်ကြတဲ့လူသားမျိုးတွေမဟုတ်ဘူးလေအဲ့ဒီခါကျတော့ဒီမင်းသားတငယ်ချင်းတွေနေရာကိုလူရှင်တော်တွေကနေမှတစ်ဆင့်ဒီဇပူဆိုင်ရဲ့နောက်ကကျတော့မင်းသားဖြစ်ချင်တဲ့ကောင်ကလေးတွေဝင်လာတဲ့ခါကျတော့ကျွန်တော်တို့တိတ်မချောတဲ့လူရှင်တော်လေးတွေဖယ်ပေးလိုက်ရတာပေါ့အဲ့လိုပါကျွန်တော်ကဟိုပါပေါ့မမီတဲ့ရဲ့ဖေပေါ့မမီတဲ့ဖေဆိုတာကတော့မမီတဲ့ကတော့ဒီကားမှာဆိုရင်ယောက်ျားရောမိန်းမရောစိတ်နှဖွာရှိတယ်ပေါ့ကျွန်တော်သားတယောက်ပေါ့အဲဒီသားတယောက်နေနဲ့ဒီကားမှာဆိုတော့သူ့ရဲ့မမီတဲ့ဖေနေနဲ့ကျွန်တော်ပေါင်းလို့ရတာဟာအဲအမတ်တရဆိုတာကတော့ပေါ့ကျွန်တော်ဒီကားကဟိုရိုက်ဖြစ်မယ်မရိုက်ဖြစ်မယ်သိရမလားဒီဇလန်တွဲကိုကျွန်တော်တို့ကခဏဖြစ်နေတာဖြစ်နေနောက်ပိုင်းကျတော့ဒီဇလန်တွဲတက်မယ်ဆိုပြီးတက်သွားကြတယ်တက်သွားရတဲ့ခါကျထုံးစံတိုင်းပဲလိုက်တာကြီးရဲ့ထုံးစံတိုင်းပဲပေါ့ကျွန်တော်လူရှင်တော်အများစုပါဝင်နေပြီးတဲ့ခါကျတော့ဇလန်ကလည်းဒီတယောက်နဲ့တယောက်ဖြန်ကြတဲ့ပုံစံမျိုးပေါ့အဲ့ဒါကမှဟာတိုင်းနဲ့နွယ်ထားတဲ့ခါကျတော့လူရှင်တော်ရင်အများစုပါတဲ့ကားလေးကတော့ကျွန်တော်တို့အတွက်တော့အမှတ်တရပါအဲကျွန်တော်အမှန်တိုင်းပြောရရင်တော့ကျွန်တော်လက်ရှိကာလပေါ့လို့ရှင်ဟောနောက်ကကြာဇလန်းတွဲတွေမှာပေါ့နည်းနည်းကျွန်တော်တို့ဟာသလူရှင်တော်များအတွက်ပေါ့နေရာနည်းနည်းရှားလာတယ်လို့ပဲကျွန်တော်ထင်တယ်ဗျပြီးရခါဘာလို့လဲဆိုတော့ဟာသကားတွေလည်းတိတ်ပြီးတော့မရှိသလိုပြီးတော့ဟာသလုတ်တဲ့လူရှင်တော်တွေရဲ့ပေါ့ဒီခက်ခဲတွေပေါ့ဒီရုပ်ရှင်တွေမှာပါရတာလို့နောက်ကကြာတော့ဇလန်းတွဲမှာပါရတဲ့အပိုင်းဘုံကလည်းနည်းနည်းရှားပါလာတယ်ပေါ့ကျွန်တော်အနေနဲ့ဆိုရင်တော့အဲဟာသရိုက်တဲ့ဒါတာတွေပေါ်လာဖို့တော့ကျွန်တော်ညော်နေမှာလည်းဒါဆိုရင်တော့ကျွန်တော်တို့ဘက်ကဒီဟာသလူရှင်တော်တွေအတွက်ပေါ့တော့ဒီဇလန်းတွဲမှာပေါ့နေရာလေးတွေရလာတယ်ပေါ့အဲ့တော့သူတို့လေးတွေမတွေ့ရတဲ့ခါကျတော့ခါကျကျွန်တော်စိတ်ထဲမှာတန်းတန်းလေးတိတ်မပြေတော့ဘူးကျွန်တော်တို့ကလူရှင်တော်ချင်းချင်းပျော်တတ်တဲ့လူတွေဆိုတော့ဟာဒါမြန်မာပြည်တိုင်းတွေ့ရဖို့ဆိုတော့တော်တော်လေးရှားသွားပြီเนาะဒါအရင်ကဆိုရင်ဒါလူရှင်တော်အများကြီးတုံးပြီးတော့ရိုက်တဲ့ကားတွေတော့တော်တော်များတယ်ပြောလို့ရတယ်အာဟုတ်တယ်ဟုတ်တယ်ဆိုတာကကျွန်တော်တို့နည်းနည်းလေး trend တစ်ခုပြောင်းသွားတယ်လို့ပဲပြောရမလားတော့မသိဘူးကျွန်တော်တို့ဒီနောက်ပိုင်းပေါ့เนาะကျွန်တော်တို့ဒီရုပ်ရှင်လောကတွေဗီဒီယိုလောကတွေရောက်လာတဲ့ပုံစံကြတော့ကျွန်တော်တို့ဒီမှာမင်းသားတငယ်ချင်းပြီးအဲ့ဒီမင်းသားတငယ်ချင်းတွေပါမဖြစ်ခင်မှာကျွန်တော်လူရှင်တော်ဘက်မှာကျွန်တော်လူရှင်တော်တယောက်ဖြစ်နေပြီပွဲတွေပါကြီးကတယ်ကပြီးတဲ့ခါကျမှဒီဗီဒီယိုလောကမှာ50နှစ်လောက်ကျွန်တော်ကြာတယ်ဗျကြာပြီးတဲ့ခါကျမှကျွန်တော်ရုပ်ရှင်လည်းမရိုက်ရဘူးပြီးတဲ့ခါကျမှရုပ်ရှင်ရိုက်တယ်ရုပ်ရှင်ရိုက်ပြီးတဲ့ခါကျမှဒီရုပ်ရှင်လောကတွေကိုထဲထဲဝင်ဝင်ရောက်လာတယ်လို့ပြောရမှာအဲ့မဲ့လက်ရှိကာလအခုကြတော့နည်းနည်းလေးအဲချိန်သွားတယ်လို့ပဲဗျချိန်သွားတယ်ဆိုတာဒီလိုပေါ့နော်အဲအွန်လိုင်းမှာတချို့ဆယ်လီတွေရှိပါတယ်အောင်းမှာပြောချင်တာတော့မဟုတ်ဘူးပေါ့အဲ့မှာအွန်လိုင်းမှာနာမည်ကြီးလာပြီပြည်သက်တော်တော်များများတိလာပြီဆိုတာနဲ့အဲဒါရိုက်တာတွေရောပရိုဂျူဆာတွေရောတော်တော်များများကအဲ့ဒီဘက်ကိုလိုက်တာများတယ်အဲ့တော့ကျွန်တော်တို့သူတို့ရဲ့ဟိုပညာဝေဖန်တာတော့မဟုတ်ဘူးနောက်တစ်ခုကကျွန်တော်တို့လာမေးလို့ရှိရင်ဘယ်လိုမေးလဲဆိုတချို့ဆိုရင် live ဘယ်လောက်ရှိလဲပေါ့ကြော်ညာရိုက်မယ်ဆိုတော့နောက်ကကျတော့ follower ဘယ်လောက်ရှိလဲဆိုတော့ဟုတ်ကျွန်တော်မသိဘူးလားအခုကသိတယ်အခုကသိတယ်ပေါ့ကြော်ညာရိုက်ချင်တယ်ဒါပေမဲ့ခင်ဗျားမှာ live ဘယ်လောက်ရှိလဲခင်ဗျား follower ဘယ်လောက်ရှိလဲဆိုတော့အဲစဉ်းစားတော့ခက်တယ်လူဖြေလဲဖြေရခက်ပါတယ်အဲ့တော့ဘာပဲပြောသူတို့တွေဟိုတက်လာကြတယ် sellier တက်လာတော့လဲကျွန်တော်နေလဲချူစုပါတယ်ဘာပဲပြောပေးသားကြိုက်တော့လဲချူစုပါဆက်လက်ပြီးတော့နာမည်တစ်လုံးနဲ့ရက်တည်ခွင့်ရမယ်ဒီလိုထင်ပါတယ်ဒါပေမဲ့လူရှင်တော်တွေပေါ့ကျွန်တော်တို့လို့အရင်တော့၄-၅နှစ်လောက်ဘူးဆိုရင်အများကြီးရှိတယ်လူရှင်တော်တက်တက်ဆာလေးတွေမျိုးဆက်တဲ့လူရှင်တော်အများကြီးရှိတယ်သူတို့ဆိုရင်ကျွန်တော်နည်းနည်းရုပ်ရှင်နဲ့တော်တော်ကိုဝေးလာဇလန်းတွဲတွေနဲ့လည်းတော်တော်ကိုဝေးလာအဲ့တော့အခုလို့ဖာသားရိုက်တဲ့ဒါရိုက်တာကြီးရှားပါလာလို့ရှိရင်သူတို့အတွက်ရုပ်ရှင်လောကဇလန်းတွဲလောကတွေဝင်ဖို့ဆိုတာအရင်ကခက်ခဲသွားလိမ့်မယ်ဟာကျွန်တော်မှမဖြစ်ဘူး
ဘာမှမဖြစ်ဘူးဆိုတဲ့အခါကျကျွန်တော်ဟိုးရင်ကလေးကဟိုကျွန်တော်ပေးတယ်ရှိတယ်ကျွန်တော်တို့ပေးတယ်ရှိတယ်ပေးတယ်ရလဲဒီလိုပဲနောက်ပိုင်းကျတော့ပေးတယ်ဆိုနဲတာမဟုတ်ဘူးအဲဘယ်သူမှမလုပ်ခင်နဲ့ကျွန်တော်ပေးတယ်ပေးတယ်ပါဘေးတက်တီရောလိုက်တီရောပါအများကြီးရှိတယ်ဒါပေမဲ့နောက်ပိုင်းကျတော့ပုံစံတိုင်းပဲ online ပေါ်မှာလူလိမ်နေနဲ့တွေ့သွားတဲ့အခါကျကျွန်တော်တို့ပေးတယ်ဟတ်တယ်အကောက်တွေယူသွားယူသွားတယ်ဘယ်နှကောက်တွေမှလည်းမသိဘူးအဲ့မဲ့ကျွန်တော်ကအဲ့ဒီအပေါ်မှာဒီလိုမရှိဘူးဆိုတာကျွန်တော်တို့လုပ်ခဲ့တဲ့အနုပညာသက်တမ်းတစ်ခုကိုကိုကိုအနုပညာချစ်တဲ့စိတ်ရဲ့ပေးသက်ကိုဖြိုပြီးတဲ့ကြိုးစားတဲ့စိတ်ရဲ့ဖြစ်တဲ့အတွက် line မရှိရင်လည်းကျွန်တော်ပြဿနာမရှိပါဘူး။ဘုံလိုပါနည်းလဲများလဲကျွန်တော်ပြဿနာမရှိဘူး။ပြီးတော့လည်းနောက်တစ်ခုကကျွန်တော်တို့အရွယ်ကြီးကြမှာသိရမလားဒီချိန်မှာအဲ့လိုလုပ်ရမယ်ဆိုတော့လည်းတိတ်တော့ဟိုစိတ်ထဲမှာမလုပ်ချင်တဲ့ခါကျတော့အဲ့ဘက်ကိုတိတ်ပြီးအာမတန်တာပါ။မင်းတို့တားဖားနေရောက်ကငါအကျွေးတွေကိုမဆက်ချင်လို့ရုပ်ဖြတ်ပြီးတော့ကျန်စီနေတာမဟုတ်လားဟင်ဦးလေးကျွန်တော်ကိုပတ်စံနေမပေးနိုင်ဘူးဆိုရင်ဦးလေးရဲ့သမီးကိုကျွန်တော်တိုင်းတယ်ခင်ဗျားတားဖြစ်နေတဲ့ပုံစံနဲ့ကျော်သမီးနဲ့ဘယ်လိုလုပ်ပေးစားမလဲဗျာဒီခေတ်ကာလရဲ့သိရမလားခေတ်ကာလတခုရဲ့ပြောင်းလဲလာတဲ့ပုံစံလေးတခုဆိုတဲ့အခါကျတော့ကျွန်တော်တို့လက်ခံပေးရတာပါပဲလက်မခံလို့မရဘူးဒါကြီးအာမင်းတို့ကမင်းတို့ကငါတို့လောက်မတော်ဘူးဟာမင်းတို့ကခုမှနာမည်ကြီးတယ်ခင်ဗျားတို့ကခုမှဆယ်လီဖြစ်တာဟာမင်းတို့ကငါတို့လောက်မတော်ငါတို့ကမှကွာနှစ်၄၅လေးနှစ်လောက်ငါတို့ကတကယ့်ကိုအမှုပညာဆစ်ဆစ်ကွာအဲ့လိုမန်တက်နေလို့လည်းမရဘူးအဓိကကတော့အဲကောင်းတယ်မကောင်းဘူးရောပေးသက်ပဲဆုံးဖြတ်တာပဲအဲ့တော့ကိုအမှုပညာအလုပ်ပေါ်မှာကျွန်တော်တို့ကချူချူစားစားနဲ့ပေးသက်ဖို့အကောင်းဆုံးဖြုတ်ပြီးတက်ဆက်ဖို့အရေးကြီးပါလားအဲ့တော့ကျွန်တော်တို့ခုကြည့်နေရတာတော့ကျွန်တော်တို့ကိုယ်တိုင်ပဲဇလန်းတွေနေထိုင်နေကြည့်လို့ရှိရင်အဲ့ဒီအိမ်တော်ရေးနဲ့ဒွမ်မာနဲ့နောက်တစ်ခါပေါ့ဒါတွေပဲကျွန်တော်တို့ကြည့်နေရတာပေါ့တက်နိုင်ဘူးလေအဲ့တော့ဒါတွေပဲရှိတဲ့အခါကျကျွန်တော်တို့ဒါပဲကြည့်တာကျွန်တော်တို့အိမ်နီးချင်းနိုင်ငံကိုပြန်ကြည့်မယ်ဆိုတော့ကျွန်တော် trend တစ်ခုပြောင်းမယ်လို့ယူဆတယ်ကျွန်တော်ထိုင်းမှာဆိုရင်ဗျာကျွန်တော်ပတ်စင်ပတ်စင်ကျွန်တော်ရှိတော့ဆိုရင်ဒီ TV season နေမှာပဲဖြစ်ဖြစ်နောက်ကဟိုဇလန်းတွဲတွေမှာပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်ပတ်စင်ပတ်စင်ဒီသူတို့ရဲ့ show တွေကိုကျွန်တော်ကြည့်ရဟာတာတွေကိုအဲ့လိုမျိုး TV season ကနေပြီးတော့စောင့်ကြည့်ရတဲ့အနေအထားတစ်ခုရှိတယ်ပေါ့အဲ့တော့ကျွန်တော်စီမှာတော့အရင်တော့မရှိဘူးလားဆိုကျွန်တော်အရင်တော့ရှိခဲ့တယ်ကျွန်တော်တို့ကိုယ်တိုင်ပဲဟိုစာကနာတို့ကိုအရင်တို့ပေါ့နော်မြားပေါ်မှာအငိမ့်နောက်ကကြတော့မိုးနဲ့သူစာအငိမ့်ဆိုတော့ TV ကလာလို့ရှိရင်ကျွန်တော်အဲ့ TV ကိုအပြေးလွှားသွားပြီးအလူရဲ့ကြည့်ရတယ်။ဒါပေးသက်ကဟာတော့မချစ်ဘူးလားဆိုတော့ချစ်တယ်ဗျ။တို့ကညာလေကျွန်တော်တို့ကအချင်းလေးအကြောင်းအမျိုးမျိုးကြောင့်ပေါ့လေ။ဟာတာနည်းနည်းလေးဒီချိန်မှာဟိုမေးမိန်နေလို့ယူစားရတယ်။ကျွန်တော်တို့လည်းဥမာအပြင်ကျွန်တော်လုံမယ်ဆိုဥမာအငိမ့်နေရိုက်မယ်ကျွန်တော်ဇက်သပင်အတွက်လုံမယ်ဆိုရင်တောင်မှကျွန်တော်ပရိုဒျူဆာတော်တော်ခေးရင်ပါလေ။အဲ့တော့တော်တော်လေးရှာယူရတယ်ပေါ့။အဲ့ခါကျလောလောဆယ်တော့ကျွန်တော်တို့ဟာတာဆိုတာကျွန်တော်တို့အားလုံးအတွက်ရုန်းကန်နေရတဲ့အရာဝတ္ထုတစ်ခုလို့ပဲကျွန်တော်မြင်ရပါဗျာကျွန်တော်အမြင်ရပြောမယ်ဆိုရင်တော့ကျွန်တော်ကိုရီးယားကားတွေကိုကျွန်တော်အပြစ်တရားမှတင်တယ်ကိုရီးယားကားတွေကဗျာအဲသူတို့တငယ်ချင်းဆိုလဲတအားချောတယ်သူတို့မိတ်ကပ်ကလေးနဲ့ဗာနဲ့ဆိုတအားလာကြတော့အဲ့တော့ကျွန်တော်တို့တိုင်းပြည်တွေကိုကိုရီးယားကားတွေကျွန်တော်ဝင်လာတဲ့အချိန်မှာပြီးတော့ဒီကျွန်တော်တို့ရုပ်ရှင်လောကမှာလဲကိုရီးယားပုံစံလေးရိုက်လာတဲ့ခါကျတော့နေနေဒီကျွန်တော်တို့နေနေနေရာပျောက်သွားတဲ့လူယူဆရပြီးတော့လူရှင်တော်ဆိုတာသိရတဲ့အတိုင်းလူရှင်တော်တို့ကဖြစ်တယ်လို့နေတတ်တဲ့လူတန်းစားမျိုးတွေပြီးရကကြတော့ကျွန်တော်တို့ကပွဲသွားကြတယ်ဆိုရင်လည်းတွေးတဲ့နေရာမှာအိပ်ရတာတွေးသူတို့အစဉ်ပြေအောင်စားရတဲ့ခါကျတော့လှလှပပအနေထားမျိုးနေတတ်ကြတဲ့လူသားမျိုးတွေမဟုတ်ဘူးအဲ့တဲ့ခါကျတော့ဒီမင်းသားတငယ်ချင်းတွေနေရာကိုလူရှင်တော်တွေကနေမှတစ်ဆင့်ဒီဇပူဆိုင်ရဲ့နောက်ကကျတော့မင်းသားဖြစ်ချင်းတဲ့ကောင်ဝင်လေးတွေဝင်လာတဲ့ခါကျတော့ကျွန်တော်တို့တိတ်မချောတဲ့လူရှင်တော်လေးတွေဖယ်ပေးလိုက်ရတာပေါ့အဲ့လိုပါကျွန်တော်ဒီဂျွန်ပေါ့၃ရက်နေရစပြီးတော့ဂျနင်းလာနေရနေပြီးတော့တောက်ကြနေအထိကျွန်တော်ကန်နန်ဘလတ်ဒီတော့ဆလန်းချက်ပေါ့အဲ့ရနေပြီးတော့အပြမှာပေါ့ခွန်ည9နာရီခွဲပေါ့ဟုတ်